ဒီနေ့တက်တရားလုံးမင်္ဂလာပါရှင်နေစဉ်ထုံးလင်းတင်ဆက်ပေးနေရမိုးလေဝသချင်းနေရိုးကျွန်မရွှေရည်ဒီကနေ့တင်ဆက်ပေးတော့မှာဖြစ်ပါရှင်စက်တမလ၁၈ရက်နေ့မနက်၁၀:၃၀မိနစ်အချိန်ကလပနာဝန်းကျွရူဝါနေတိုင်းဒါပေးကြရကပလီပင်လယ်ပြင်မင်္ဂလာပင်လယ်အရှိအလဲပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်ထွန်းနေပါတယ်ဇန်မင်္ဂလာပင်လယ်အမားတော့တိမ်သိမ်းနေဖြစ်ထွန်းနေပါတယ်မြန်မာနိုင်
ဒီနေ့ကျွန်တော်တို့ရဲ့ပင်လယ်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 
ဖြစ်ပါရှင်မြန်မာပြည်လည်ပြင်ချင်းနီရတော့မြဝကျုံမောင်းမုဒမာခွေမုန်းတဲ့တင်းလိုက်ကန်ရန်ရှောင်းနဲ့ကန်လုံပင်လည်ပြင်မှာတခါဒီရန်မုဒတ်လီပြင်နေကြရောက်ပြီးတော့လိုင်းတင်းတရာနဲ့လိုင်းကြီးနိုင်ပါတယ်လိုင်းမြင့်နီရတော့၆ပြာနဲ့၁၀ပြာလောက်မြင့်တက်နိုင်ပါတယ်မုဒတ်လီပြင်ကနေရဲ့အချိန်မှာရေပြင်းပြင်းလေးကတနာယူ၃၅မိုင်တိကျခန့်နေပါတယ် မိုးရသွန်းနိုင်မှုခမန်းချက်နေနေရတော့စခိုင်းတိုင်းနဲ့မန္တလေးတိုင်းမှာနေရာအကျဉ်းမိုးရသွန်းနိုင်ပါတယ်။ကချင်ပြည်နယ်ရှမ်းပြည်နယ်နဲ့မကွေတိုင်းဒေသတွေမှာတော့နေရာစိစိမိုးရသွန်းနိုင်ပြီးတော့ကြံနေတိုင်းမှာနေရာအနှံပြမိုးထစ်ချုံရနိုင်ပါတယ်ရှင်။မြို့ရွာတွေရဲ့မိုးလေဝသခမန်းချက်နေနေရတော့နေပြောင်းတဲ့နေ့တိုင်းမှာအမြင့်ဆုံးမိုးချိန်၃၀လေးဒီဂရီစင်နီဂရိတ်နေဆုံးမိုးချိန်၂၅ဒီ
ဒီနေ့ကျွန်တော်တို့ရဲ့ဒီပတ်ဒီမိုလေးဝတ္တခမန်းကိုတင်ပြပေးမှာဖြစ်ပါတယ်။ဒီပတ်ဒီမိုလေးဝတ္တခမန်းကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီပတ်ဒီမိုလေးဝတ္တခမန်းကိုတင်ပြပေးမှာဖြစ်ပါတယ်။ဒီပတ်ဒီမိုလေးဝတ္တခမန်းကတော့ဒီနေ့ကျွန်တော်တို့ရဲ့ဒီပတ်ဒီမိုလေးဝတ္တခမန်းကိုတင်ပြပေးမှာဖြစ်ပါတယ်။ဒီပတ်ဒီမိုလေးဝတ္တခမန်းကတော့ဒီနေ့ကျွန်တော်တို့ရဲ့
ဒီနေ့ရှင်ပရိသတ်တွေကိုထုံးလင်းတင်ဆက်ပေးသွားမှာဖြစ်ပါရှင်ကြည့်ရှုအားပေးကြရအတွက်ကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးသဘာဝဘေးအန္တရာယ်ရာနေ့ကင်းဝေးနိုင်ကြပါသည်ရှင်